ကျွန်တော်ကနည်းနည်းထောက်ပြနေတဲ့ချက်ကအဒီလိုပါအခုက NLD ကကြည့်ရတာတော့ကျွန်တော်တင်တဲ့သူ့အနေနဲ့ boost step ကိုနှမ်းနေတယ်လို့ရှိတယ်နောက်တစ်ခုကကျွန်တော်တို့ကဒီရုပ်ောက်ပွဲကိုဝင်ဝင်ဝင်လို့ကျွန်တော်တို့ဒီဘက်ကဘလောက်ပြောပြီးသူချင်းဘလောက်ပြောပြီးတနည်းအားဖြင့်ဒီဖွဲ့ချင်းတရားဘလောက်ပြောပြီးတကယ်ပြည်သူလူထုမှာရှင်းအောင်ပြီးပြီးတဲ့သုံးချက်ပေးမှာကရုပ်ောက်ပွဲကိုစတင်မယ်ဆိုရင်2010ဒီဘက်ဝက်ကြည့်ဒီ2008ခြေကောင်မှုလို့ဖြစ်ပြီးဘလိုပဲကြည့်ပြီးပေါ့နော် NLD နဲ့လက်တော်စုကခရာကြောက်ဟုတ်နော်ဒေါက်တာနောင်စီလည်းပြောပါအဲ့တော့ကျွန်တော်အချိန်အများကြီးလည်းအချိန်ခဲရမှာတော့ကျွန်တော်ဒူရင်းနဲ့ဒူရင်းမယ်ပြောချင်တယ်အဓိကပြောရရင်တော့ NLD နဲ့တော်စုကျွန်တော်တို့ဒီတိုက်ပွဲရဲ့အဓိကတပ်မှုအလံကိုင်ဖြစ်ကျွန်တော်အားလုံးဝိုင်းပြီးတော့အင်ဂျင်နီယာတွေတာဝန်ဒါကျွန်တော်တို့ရဲ့ဘာကျွန်တော်တို့ရဲ့ဘောင်းတော်ကိုကျွန်တော်တို့ခေဝင်ရွေးလိုက်တာဖြစ်တယ်အဲ့ဒါဒီကိုအန်ရီယာကြောက်ရွံ့နေတဲ့ပြဿနာတွေကိုကျွန်တော်တို့ကြားခံနေတာဖြစ်တယ်နောက်တစ်ချက်ကကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဘောင်းတော်ကိုကျွန်တော်တို့ကဒီတော့နောက်ကနေတော့ဒီသားရှုပ်ပြီးရောက်တယ်ဒါကရှင်းလုံးလမ်းစဉ်ကမှအခြေခံကြတဲ့ဒီလိုစုပေါင်းမှုဆက်လာပုံမှန်ဖြစ်နေတယ်ကျွန်တော်တို့ကဘောင်းတော်ရွေးပြီးဘောင်းတော်ရွေးပြီးရင်တော့ကျွန်တော်တို့မှပုံမှန်စဉ်ရှိရတယ်ကျွန်တော်တို့တိုက်ခဲ့တိုက်ပွဲရဲ့ GN base ကပါလေ။เนาะကျွန်တော်ကဘယ်တိုင်းလာပြီးကြိုးချင်တာ။အဲ့ဒါရှင်းမှာရှင်းပုံတိုင်းပညာချက်မှာပါလေ။ချက်လက်ပြီ။ကျွန်တော်ကဘုံလုံးငန်းစင်ပြီးတမတ်ကိုဖြစ်လာ။ဒါဒုတိယချက်။တတိယချက်ကတော့ကျွန်တော်အနေနဲ့ပြောပြချင်တာကတော့ကျွန်တော်တို့ဒီမှာဒီနေ့အစည်းအဝေးမှာကျွန်တော်ပြင်းပြလို့ပြောတာနေရာရှိတဲ့ဖွဲ့စည်းရေးကိုကြားပြီးလာရတာရှိတယ်။ကျွန်တော်တို့အခြေအနေတွေကအားလုံးကြည့်ရတဲ့အတိုင်းပဲကျွန်တော်ပြောပြမလို့တော့ပြန်ပြီးပြောပြမယ်အပြည့်သဘောအနေနဲ့ပြောရရင်တော့ကျွန်တော်တို့ကဒီဘက်မှာဖွဲ့စည်းရေးရှိပါတယ်ဒီဖွဲ့စည်းတွေကတကယ်လက်ရှိအခြေအနေနဲ့အမြန်ဆုံးတော်တည်တဲ့လုပ်ငန်းစဉ်ကိုချပြီးတော့ဒီဖွဲ့စည်းတွေကတကယ်ကိုအကောင်းဆုံးဖြစ်တဲ့အနေအထားနဲ့ဟောဒီမှာရှိနေတဲ့အားစုတွေကိုချေဆောင်လို့ဆိုရင်တော့ဒါဒီကံကောင်းတဲ့ပြီးစားဖို့ဒါကြောင့်ကျွန်တော်အနေနဲ့ဒီconference ကနေပြီးတော့ပေါ့လေဒီ workshop နေပြီးတော့အဆင်ပေါ့လေကျွန်တော်တောင်းဆိုချင်တာကဒီဘက်မှာရှိနေတဲ့အဖွဲ့အစည်းကြီးတွေပေါ့ဥပမာ SCUB နောက်က FPB ဒီလိုအဖွဲ့တွေပေါ့ NCGUB ဒီလိုအဖွဲ့တွေကနေပြီးတော့ဒီနေ့နော်ဒါတွေကိုဥစားပြီးတော့ဖွဲ့တွေထပ်ဖွဲ့နေကြတယ်ဘုရားဘယ်လိုလုပ်ငန်းတွေကိုဘယ်လိုလုပ်ကြမလဲဆိုတာကိုတင်ပြညွှန်တဲ့ကျွန်တော်တို့ချမှတ်ပြီးတော့ဒီလိုရည်ကြီးတဲ့ကာလမှာကျွန်တော်လုံးလုံးပေါင်းလိုအပ်တယ်ကျွန်တော်ဒီမြင်ပါနော်ဒီ2010ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဖြစ်မယ်မဖြစ်ဘူးတိုက်မယ်မတိုက်ဘူးဒါကြီးကဘိုးဘိုးကျွန်တော်အားမယ်ပြီးစားဖြစ်ဘိုးဆိုတာပါလေကျွန်တော်တို့မဟုတ်ပါဘူးကျွန်တော်တို့ကဒါကြီးရောပြောရရင်တော့ကျွန်တော်တို့ရဲ့ကျွန်တော်တို့ကိုကျွန်တော်လည်းအမှန်တိုင်းနေဖို့လို့ကျွန်တော်တို့ရဲ့ role ကျွန်တော်တို့ရဲ့ရှိနေတဲ့အနေအထားအဲ့တော့ဘိုးဘိုးတော့ကျွန်တော်တည်ရမှာညာလုံးကြီးတော့ကျွန်တော်ကြိုက်မှာမဟုတ်ဘူးကြိုက်ကြရက90ရှိရှိမယ်60ရှိရှိမယ်50ရှိရှိမယ်ဒါပေမဲ့ဘိုးဘိုးကျွန်တော်တည်ပေးရတယ်အဲ့ဒါဘိုးဘိုးကပါဘိုးဘိုးကတော့ဒေါ်သန်းစုကြည်ဖြစ်ပါတယ်ဘိုးဘိုးက energy ဖြစ်သူလည်းစူးစီးနေပြီဒီလူတရားကြောင့်လည်းစူးစီးနေပြီကျွန်တော်တို့ကြိုက်ချင်ကြိုက်နေမကြိုက်ချင်နေတယ်တို့တော့ကျွန်တော်တို့ကဘိုးတခုလိုလာဟာကျွန်တော်ကတမိုင်းပေးတာဖြစ်ဒါဟုတ်တော့ကျွန်တော်တို့ဘုံဘောကိုင်တဲ့တရားကိုကျွန်တော်ရင်းနေလေးနဲ့ထားပြီးတော့ကျွန်တော်တို့ပြင်ပြနေပါတယ်အဲ့တစ်ချက်အဲ့တော့ကျွန်တော်တစ်ချက်ဒီလုံးကျက်တော့ကိုပဲကျွန်တော်ရင်းနေပြင်ပြမှုပြီးပါပြင်ပြရခံနေတယ်ကျွန်တော်အနေနဲ့လည်းလက်ဆင့်ပြီးတော့မြစ်တရားခံနေတာကကျွန်တော်အနေနဲ့အခြားကြီးသွားပြပေးတာဖြစ်ရှိနေလို့ဒီကြောင့်လည်းပဲကျွန်တော်ပြင်ပေါင်းနေပတ်သက်မှုကိုသူ့ရဲ့မြစ်တရားခံခြင်းတွေ